မိတ်ဆွေများအားလုံးပဲအမင်္ဂလာပါအမမ်စတာနက်တော့ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါရယ်ကဲမိတ်ဆွေတို့ကျွန်တော်ဒီနေ့1000 MB အထိရနိုင်မဲ့နီးလင်းလေးပြောပြပေးသွားမှာဖြစ်ပါရယ်ကဲမိတ်ဆွေတို့အင်ဇွန်ပရိုက်ဝါဒက်ကိုဝင်လိုက်ပါမယ်မိတ်ဆွေတို့ကျွန်တော်ရဲ့ channel ကို subscribe Pride word ကို ရောက် တွင် ဒီ မှာ အောက်ဆုံး မှာ လှုပ်ရှားမှု များ ဆိုတာ ရှိ ပါတယ် အဲ့ဒီ လှုပ်ရှားမှု တစ်ချက် လောက် နှိပ် လိုက်ပါ ကဲ ဒီ မှာ တက်ရောက်သူ ရဲ 30 လို့ ရေး ထား ပါတယ် အဲ့ဒီ တက်ရောက်သူ ရဲ 30 ကို နှိပ် လိုက်ပါ မိတ်ဆွေတို့ ဒီ မှာ 28 နေ claim လုပ်ရင် MB ရမှာ ပါ အခု claim လုပ်လို့ မရ သေးပါဘူး 28 နေ မှာ ရမှာ ပါ မိတ်ဆွေတို့ လည်း 28 နေ ကြာရင် claim လုပ်ပြီး ယူလိုက်ပါ